Technic လိုင်းရမှာကြိုဆိုပါရစေအခုဗီဒီယိုကလျှက်စစ်ဓာတ်ထုတ်လုပ်ဖြန့်ဖြူးပုံအကြောင်းပြပြသွားမှာဖြစ်ပါတယ်လျှက်စစ်ဓာတ်ကိုရေအားအနှွေးမြူစွာကြောင့်မိသွေးတန်းငွေတို့ကိုအသုံးပြုပြီးတော့တာဘိုင်များကိုလည်ပတ်စေပါတယ်အဲဒီတာဘိုင်တွေကနေတစ်ဆင့်ပိုအားမြေ high voltage alternating current AC လျှက်စစ်ထုတ်စက်ရုံများကိုလည်ပတ်စေပြီးတော့လျှက်စစ်စွမ်းအင်ကိုထုတ်လုပ်ခြင်းဖြစ်ပါတယ်မြို့ပြကျေးရွာတို့မှာအများပြည်သူတို့ဒီလျှက်စစ်သုံးဆွဲကြရန်လျှက်စစ်ဓာတ်ဖြန့်ဖြူးရမှာ3-phase 4-wire system နဲ့ဖြန့်ဖြူးကြပါတယ်3-phase 4-wire system ဆိုတာ line 1 line 2 line 3 line 3ချောင်းနဲ့နှစ်ထပ်ကြိုးတစ်ချောင်းပါဝင်ပါတယ် line ကြိုး3ပင်3ချောင်းအချင်းချင်းကြားဖို့ line 1နဲ့ line 2နဲ့တိုင်းတဲ့ဖိုးတွေ line 2 line 4တွေကပေးရဖို့ရှိတယ် line 1 line 2 line 1 line 3 line 1နဲ့ line 3ပြီးရင် line 2နဲ့ line 3 line 2 line တိုင်းတဲ့ဖိုးတွေကဘယ်လိုတိုင်းလေးရဖို့ရှိပြီးတော့ line 2တစ်ချောင်းနဲ့ဒါမှမဟုတ် line 1နဲ့ထွဲ or line 2နဲ့ထွဲ or line 3နဲ့ထွဲနဲ့တိုင်းလို့ရတဲ့ဖိုးတွေက230ဖိုးတွေရှိပါတယ် line 2နဲ့ထွဲဖိုးတွေ phase ဖိုးတွေလို့ခေါ်ပြီးတော့ single phase ဖိုးတွေလို့ခေါ်ကြပါတယ်နေအိမ်သုံးရိုးအတွက်တက်တိုင်ကနေပြီးတော့နေအိမ်သို့လိုင်းကျိုးတစ်ချောင်းနဲ့လက်ထက်ကျိုးတစ်ချောင်းတို့ကိုသွယ်တန်းပေးရပါတယ်နေအိမ်သုံးအတွက်ရိုး single phase system ကိုသွယ်တန်းပေးရပြီးတော့ဒီစက်ရုံသုံးလုပ်ငန်းလုံးတွေအတွက်ဆိုရင်3-phase power သုံးတဲ့ system ကိုသက်ဆိုင်သွယ်တန်းပေးရပါမယ်3-phase power သုံးလုပ်ငန်းတွေအတွက်ဆိုရင်လိုင်းကျိုးသုံးချောင်းနဲ့လက်ထက်ကျိုးတစ်ချောင်း3-phase 4-wire system ကိုသွယ်တန်းတက်ဆင်ပေးရပါမယ်တက်တိုင်ကနေပြီးတော့လူနေဆောက်အောင်ကိုသွယ်တန်းတဲ့ကြိုးတွေကို cable ကြိုးတွေကို service wire or service cable လို့ခေါ်ကြပါတယ်အဲဒီ service cable or wire ကြိုးအလေးချိန်ကိုထပ်ထားပေးရန်အတွက်အသုံးပြုတဲ့နန်းကြိုးကို wire ကြိုး barrier wire လို့ခေါ်ဆိုကြပါတယ်တက်တိုင်ကလာတဲ့ service ကြိုး wire ကြိုး9နဲ့ထွေအချောင်းကိုဒီအိမ်သုံးလျှက်စစ်မီတာ house service meterဒါမှမဟုတ်ရင် energy meter အတွင်းကိုဝင်ပြီးမှနေရဲ့လက်စစ်ဓာတ်ကိုထိန်းချုပ်ပေးတဲ့ main distribution board MTB ဒါမှမဟုတ်ရင် main clock main switch ကိုသွားပေးရမှာဖြစ်ပါတယ်ခုဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะကျွန်တော်တို့တက်တဲ့လိုင်းမှာဖွင့်လှစ်ထားတဲ့လုပ်ငန်းခွင်လျက်စစ်ကျွမ်းကျင်သင်တန်း Electrical Engineering Online Course ကိုတက်ရောက်ချင်နေဆိုရင်တော့တက်တဲ့လိုင်းရဲ့ Pay Messenger ဒါမှမဟုတ် Group ရှိတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်မြင်တက်ရောက်နိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်